stock market မှာယင်းနှမြုံနှံခြင်းကတာမန်လကဇာတွေကိုချမ်းသာလာစေနိုင်တယ်လို့ချမ်းသာသူတွေကိုပိုကြွယ်ဝလာစေတဲ့အခွင့်အရေးတွေပေးနိုင်ပါတယ်။ဒီဗီဒီယိုထဲမှာ stock market မှာယင်းနှမြုံနှံတဲ့အကြောင်း12ချက်ကိုဝေမျှပေးချင်ပါတယ်။မင်္ဂလာပါ Good Life မြန်မာကနေကြိုဆိုလိုက်ပါစေ။ဒီ channel မှာဘဝပျော်ရွှင်မှုငွေကြေးအကြောင်းအရာတွေနဲ့ကိုယ်ပိုင်ဘဝငွေကြေးတိုးတက်ရေး personal finance stock ဈေးကွက်မှာယင်းနှမြုံနှံခြင်းအခြေခံ basic stock market investing အကြောင်းအရာတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။ stock investing ကိုစိတ်ဝင်စားသူလေ့လာနေသူဆိုရင်အချင်းချင်းလေ့လာဝေမျှရင်အောင်မြင်နိုင်ဖို့ဖြစ်ပါတယ်။ channel လေးကို subscribe မလုပ်ရသေးရင်လုပ်ပေးဖို့တောင်းဆိုပါစေ။ဘေးနားကနိုတီဘဲကိုနှိပ်ထားရင်လည်းဗီဒီယိုအသစ်တင်တိုင်းသိရမှာပါ Stock Share ဈေးကွက်မှာ Stock တွေကိုဝယ်ပြီးယင်းနှီးမြုံနှံတဲ့အကြောင်း12ချက်ကိုစလိုက်ကြရအောင်နံပါတ်၁စည်ရင်းသေးအငွေထက်အမြတ်ပိုရတယ်ဘဏ်တွေကပေးတဲ့စည်ရင်းသေးအငွေတို့မဟုတ်အစိုးရငွေတိုက်စာချုပ်တွေတက်ရတဲ့အတိုးရငွေဟာ Stock Market မှာရမယ့်အမြတ်ရာခိုင်နှုန်းထက်များစွာနည်းပါးလိရှိပါတယ်လက်ရှိမြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေအရလည်းငွေကိုဘဏ်မှာထားဖို့နဲ့အစိုးရငွေတိုက်စာချုပ်ကိုဝယ်စုဖို့ကအခက်ခဲတဲ့အနေအထားပါမြန်မာနိုင်ငံအတွင်းကလူအများစုကလည်းငွေကြေးပိုင်ဆိုင်မှုကိုအိမ်ချမ်းမြေနဲ့ရွှေကဲ့သို့ပိုခိုင်မာတဲ့ပုံစံအဖြစ်ပြောင်းလဲထားဖို့ကြိုးစားကြပါတယ်ဒေါ်လာပုံစံပြောင်းကန်ပြီးမြန်မာငွေကျပ်တန်ဖို့ကြာနေမှုကလည်းကာကွယ်ကြပါတယ်ဒေါ်လာကန်သူတွေနိုင်ငံသားမှာအလုံးလုံးနေသူတွေဆိုရင်နိုင်ငံသားဘဏ်အကောင့်မှာထားတာကြောင့်အတိုးနှုန်းကအလုံးကိုနှဲပါပါတယ်။တိုးတက်ပြီးတည်ငြိမ်တဲ့နိုင်ငံတွေမှာဘဏ်တိုးတွေကနှစ်ရာခိုင်နှုန်းအောက်တာရှိပါတယ်။ stock ဈေးကွက်မှာယင်းနှမြုံနှံထားရင်တော့အနည်းဆုံး10ရာခိုင်နှုန်းခန့်ရနိုင်ပါတယ်။ stock ဈေးကွက်မှာယင်းနှမြုံနှံခြင်းဖြင့်ငွေတန်ဖိုးကဒေါ်လာဖြစ်တာကြောင့်ခိုင်မာပြီးတစ်ချိန်တည်းမှာလည်းများစွာတိုးပွားနေစေမှာပါ။နံပါတ်inflation ကိုကာကွယ်ပေးတာဖြစ်တယ်။ stock ဈေးကွက်ဟာငွေချေးဖောင်းပွားမှု inflation ကိုကာကွယ်ဖို့ဒီဇိုင်းလုပ်ထားတဲ့ anti-inflationary tool စနစ်ဖြစ်ပါတယ်။ stock ဈေးကွက်မှာယင်းနှီးမြုံနှံခြင်းဟာ graph မြင်းကြောင်းအသက်အကျနဲ့ဈေးနှုန်းကိန်းဂဏန်းအပြောင်းအလဲတွေကိုကြည့်ပြီးလောင်းကစားလုပ်သလိုနှလုံးထီသုံးလုံးထီတွေထိုးသလိုယင်းနှီးမြုံနှံတာမဟုတ်ပါဘူး။stock share တခုချင်းစီရဲ့နောက်မှာတကယ်အလုပ်လုပ်နေတဲ့စီးပွားရေးလုပ်ငန်းနဲ့ကုမ္ပဏီတွေရှိကြပါတယ်။ stock share ကိုပိုင်ဆိုင်ခြင်းဟာကုမ္ပဏီရဲ့အစိတ်အပိုင်းတစ်ခုကိုပိုင်ဆိုင်ခြင်းဖြစ်ပါတယ်။ကုမ္ပဏီတွေဟာအချိန်နဲ့အမြတ်ရအောင်လုပ်ကြတာဖြစ်လို့ inflation ထက်သာတဲ့အမြတ်ကိုရပေးတာဖြစ်ပါတယ်။နံပါတ်3စတင်ယင်းနှီးမြုံနှံဖို့ငွေအများကြီးမလိုဘူး။ကိုယ်ပိုင်စီးပွားရေးတစ်ခုထူထောင်ဖို့အိမ်ချမ်းမြေတိုက်ခန်းတွေဝယ်ယူပြီးယင်းနှီးမြုံနှံဖို့ဆိုရင်ငွေလုံးငွေရင်းကြီးကြီးမားမားလိုအပ်ပါတယ်။အရာချင်းငွေယူလို့ရနိုင်ရင်လည်းအတိုးနှုန်းတစ်ခုနဲ့နှစ်ကြာရွှေ့စွာပြင်ဆက်နေရမှာပါ။ stock ဈေးကွက်မှာယင်းနှီးမြုံနှံခြင်းကစီးပွားရေးလုပ်ငန်းတစ်ခုရဲ့အစိတ်ပိုင်းငယ်တစ်ခုကိုယင်းနှီးမြုံနှံခြင်းဖြစ်ပြီးငွေများစွာမလိုပါဘူး။ဒေါ်လာ50တရာရှိုံနဲ့လည်းစတင်ယင်းနှီးမြုံနှံနိုင်ပါတယ်။ stock တွေဟာဈေးနှုန်းအမျိုးမျိုးရှိပါတယ်။ဥပမာမြန်မာပြည်ကရန်ကုန် stock exchange က FMI stock ဆိုရင်ရှယ်ယာတစ်ခုရဲ့တန်ဖိုးက1000ကျွဲဝန်းကျင်လောက်တာရှိပါတယ်။ American ဈေးကွက်မှာဆိုရင်လည်း$1 $2 တန်ကနေတောင်းချီအထိဈေးအမျိုးမျိုးရှိပါတယ်။တချို့ broker platform တွေမှာဈေးကြီးတဲ့ stock share တစ်ခုကိုငွေနှဲနှဲပဲရှိလဲဝယ်ယူနိုင်ပါတယ်။ dollar 100တန် stock ကို10 dollar ဘိုးဝယ်ပြီးရှယ်ယာတစ်ခုရဲ့ဆက်ရခိုင်နှုန်းကိုပိုင်ဆိုင်နိုင်ပါတယ်။ဒါကို fresh and share လို့ခေါ်ပါတယ်။လကစားနဲ့အလုပ်လုပ်နေကြတဲ့သူတွေဆိုရင်လေငွေလုံးငွေရင်းများများရှိစရာမလိုပဲလစဉ်လစားတဲ့ကနေရာခိုင်နှုန်းတစ်ခုဖဲ့ပြီးပုံမှန်အချိန်မှန်ယင်းနှီးမြုံနှံသွားနိုင်ပါတယ်။နံပါတ်၄ငွေကိုကိုယ်တိုင်စီမံခန့်ခွဲနိုင်ဖို့လေ့လာနိုင်တယ်။ငွေဘလောက်ရှိရှိနည်းများမဆိုယင်းနှီးမြုံနှံထားပြီးနောက်တစ်ချိန်မှာကြီးပွားလာဖို့ဆိုတာစိတ်လုံးချစရာကောင်းပါတယ်။stock investing နဲ့ပဲဟာကိုယ့်ရဲ့ငွေကိုဘယ်လိုစီမံခန့်ခွဲရမလဲကိုယ်တိုင်လေ့လာပြီးကိုယ်တိုင်အတွက်လက်တွေ့လှုပ်ဆောင်ခြင်းဖြစ်ပါတယ်ငွေနဲ့ပတ်သက်တဲ့တိုးတက်မှုရလို့ဒီတိုင်းငွေကိုစီမံခန့်ခွဲဖို့သင်ယူရမှာပါလာကစားဆိုရင်လာကဝင်လာလိုက်သုံးလိုက်ပိုရာလေးစုဆောင်းလိုက်နေမဲ့အစား
ရင်းနှီးမြှုပ်နှံခြင်းအကြောင်းတွေကိုလေ့လာလှုပ်ဆောင်ပါကအနာဂတ်မှာငွေကြေးပြည့်စုံလာနိုင်ပါတယ်။ကိုရှာတဲ့ငွေတွေကိုကိုကိုယ်တိုင်ထိန်းချုပ်စီမံပြီးချမ်းသာလာနိုင်ခြင်းဟာအလွန်ကျေနပ်ဂုဏ်ယူစရာအလုပ်ဖြစ်ပါတယ်။နံပါတ်၅မိမိဟာကိုထင်တာထက် smart ဖြစ်တယ်။ stock market နဲ့ငွေကြေးလောကအကြောင်းဆိုရင်ငွေကြေးပညာရပ်တွေသင်ကြားသက်မြောက်ထားမှနားလည်နိုင်မယ်လို့ထင်တတ်ကြပါတယ်။ငွေစင်ပညာသင်ကြားကြရတုန်းကလည်းငွေနဲ့ပတ်သက်တဲ့အခြေခံတွေကိုအကြောင်းကမတင်ပေးလိုက်ပါဘူး။ဒါကြောင့်လူအများစုဟာငွေကြေးဖောင်းပွားမှုဆိုတာကိုတောင်သေချာမသိကြပါဘူး။ပညာရေးစနစ်တစ်ခုလုံးကပညာသင်ဘွဲ့ရပြီးရင်အဲ့ဒီပညာနဲ့အလုပ်လုပ်ဖို့အလုပ်သမားတွေမွေးထုတ်နေရုံတက်တက်ဖြစ်နေပါတယ်။လူအများစွာဟာငွေကြေးအကြောင်းကိုသေချာမသိဘဲဘဝနေဝင်ချိန်ရောက်ကုန်ပါတယ်။တည်င်းကောင်းကတော့ငွေကြေးတိုးတက်လို့တဲ့လူတိုင်းငွေကြေးအကြောင်းအခြေခံတွေကိုအလွယ်တကူလေ့လာပြီးနားလည်သတ်မြောက်နိုင်ပါတယ်။ပညာရဲ့ဆန်တဲ့စကားလုံးတွေနဲ့မဟုတ်ပဲလူအများအလွယ်တကူနားလည်နိုင်တဲ့အချက်လက်တွေအင်တာနက်ပေါ်မှာများစွာရှိနေပါတယ်။နံပါတ်6 passive income များစေတယ်။ investing ရင်းနှီးမြှုပ်နှံခြင်းဟာရေရှည်အတွက်ဖြစ်ပြီးနေ့တိုင်းအချိန်များစွာပေးစရာမလိုပါဘူး။လက်ရှိလုပ်နေတဲ့အလုပ်ကိုလည်းမပြတ်စေဘဲအပိုဝင်ငွေရအောင်လုပ်နိုင်ပါတယ်။ငွေကိုခိုင်းတဲ့ရင်ငွေကကိုယ့်အတွက်အလုပ်လုပ်ပေးပြီးကိုယ်အိပ်ပျော်နေချိန်မှာလည်းငွေဝင်နေနိုင်ပါတယ်။ရင်းနှီးမြှုပ်နှံထားတဲ့ပမာဏများလာလေလေအလုပ်လုပ်စရာမလိုဘဲရတဲ့ဝင်ငွေတိုးလာလေလေဖြစ်ပြီးနောက်တစ်ချိန်မှာအလုပ်လုံးဝလုပ်စရာမလိုတော့ဘဲထိုင်စားနိုင်ပါတယ်။လကစားရဆိုရင်တလတသိန်းကျော်ပမာဏတစ်ခုပုံမှန်ရင်းနှီးမြှုပ်နှံပြီးပုံမှန်အလုပ်ကိုင်းလည်းမပြတ်ဘဲကိုယ့်ရဲ့ငွေတွေကိုခိုင်းထားနိုင်ပြီးကြီးပွားလာနိုင်ပါပါ။နံပါတ်9အချိန်ကငွေဖြစ်တယ်။ compounding power ဆိုတဲ့အမျက်ပေါ်မှာအမျက်ထက်ရစေတဲ့အစွမ်းဟာအချိန်ကာလနဲ့ပေါင်းဆက်အသုံးချတဲ့အခါငွေတွေကိုမယုံနိုင်လောက်အောင်စပွားလာစေနိုင်ပါတယ်။ရင်းနှီးမြှုပ်နှံဖို့ကငွေကအရေးကြီးတယ်လို့ရတဲ့အမျက်ကိုအချိန်နဲ့အမျှထက်ခါထက်ခါပြန်လဲရင်းနှီးမြှုပ်နှံပြီးအမျက်ရခြင်းကလည်းချမ်းသာလာတဲ့နည်းဖြစ်ပါတယ်။သိန်းတရာကို9နှစ်အကြာရင်းနှီးမြှုပ်နှံထားတဲ့အခါမှာသိန်း200လဲဖြစ်နိုင်တယ်လို့သိန်း300လဲဖြစ်လာနိုင်ပါတယ်။ရင်းနှီးမြှုပ်နှံခြင်း investing အကြောင်းအခြေခံသဘောတရားတွေနားလည်ပြီးစီကံတကျရင်းနှီးမြှုပ်နှံတတ်ဖို့ပဲလိုပါတယ်။နံပါတ်၈ငွေကြေးအကြောင်းလေ့လာခြင်းကဘဝတသက်စာလုံးအတွက်အလုပ်ဖြစ်တယ်။လူဆိုတာအမြဲလေ့လာသင်ယူနေရတဲ့အသက်ရှိဖြစ်ပါတယ်။တစ်ခုခုကိုလေ့လာနေခြင်းကဘဝကိုအဓိပ္ပာယ်ရှိစေပါတယ်။လေ့လာထားတာတွေကိုလက်တွေ့အသုံးချနိုင်ခြင်းကအောင်မြင်ခြင်းဖြစ်ပါတယ်။ငွေကြေးပညာဟာငွေနဲ့တသက်လုံးမကင်းနိုင်ကြတဲ့လူတွေအတွက်ဘယ်အသက်အရွယ်ကိုရောက်ရောက်လေ့လာသင်ယူပြီးလက်တွေ့အသုံးချနေရမယ့်ပညာရပ်ဖြစ်ပါတယ်။နံပါတ်၉ stock investing ကိုစဖို့ဘယ်တော့မှနောက်မကျဘူး။တကယ်လို့အသက်30 40လောက်ရောက်တော့မှရင်းနှီးမြှုပ်နှံခြင်းအကြောင်းကိုသိတယ်ဆိုရင်ငယ်တုန်းကသိခဲ့ရင်ပိုကောင်းမှာပဲလို့တွေးမိနိုင်ပါတယ်။2030တုန်းက Apple Store တွေဝယ်ပြီးရင်းနှီးမြှုပ်နှံခဲ့တဲ့လူဆိုရင်အခုချိန် Stock Share ဈေးနှုန်းတွေတက်နေတာကြောင့်တော်တော်ချမ်းသာနေနိုင်ပါတယ်။မဝယ်ခင်မိတဲ့လူဆိုရင်အတိနောက်ကျတယ်ဆိုပြီးစိတ်မကောင်းဖြစ်စရာပါ။တစ်ပင်ဆိုင်ဖို့အကောင်းဆုံးအချိန်ကလွန်ခဲ့တဲ့အနှစ်20တုန်းကပါ။ဒုတိယအကောင်းဆုံးအချိန်ကတော့အခုပါပဲ။ဘယ်တော့မှမလုပ်လိုက်တာထက်နောက်ကျပြီးရင်းနှီးမြှုပ်နှံခြင်းကိုစတင်လိုက်တာကအများကြီးပိုကောင်းပါတယ်။နံပါတ်၁နေရာစုံမှာခွဲပြီးရင်းနှီးမြှုပ်နှံနိုင်တယ်။ Stock Market ဟာနေရာစုံပုံစံမျိုးစုံမှာခွဲဝေရင်းနှီးမြှုပ်နှံနိုင်တဲ့နေရာဖြစ်ပါတယ်။စီးပွားရေးလုပ်ငန်းနယ်ပယ်စုံမှာရင်းနှီးမြှုပ်နှံနိုင်ပါတယ်။ဤပညာနယ်ပယ်စောက်လုပ်ရေးအင်ချမ်းမြေရုပ်ရှင်နဲ့ဖျော်ဖြေရေးကျန်းမာရေးပညာရေးစက်မှုလုပ်ငန်းစသည်ဖြင့်နေရာစုံမျိုးစုံရွေးချယ်စရာရှိပါတယ်။အခုနောက်ပိုင်းမှာအကျိုးအမြတ်များလာတဲ့ဤပညာကုမ္ပဏီကြီးတွေဖြစ်တဲ့Microsoft, Google, Facebook စတဲ့ stock မျိုးစုံကိုလည်း invest လုပ်နိုင်ပါတယ်။နေရာစုံမှာခွဲခွေရင်းနှီးမြှုပ်နှံခြင်း diversification ဟာဆုံးရှုံးနိုင်ခြင်းအလားအလား risk တွေကို short ချပေးပါတယ်။ဒီနည်းကစတင်ရင်းနှီးမြှုပ်နှံသူ new investor တွေနဲ့တင်တော်ပါတယ်။နေရာစုံမှာတစ်ခုချင်းစီကိုယ်တိုင်လိုက်မရွေးနိုင်ရင်လည်းနေရာစုံရင်းနှီးမြှုပ်နှံမှုပုံစံလောက်ထားတဲ့ index fund နဲ့ ETFs တွေကိုဝယ်ယူပြီးရင်းနှီးမြှုပ်နှံနိုင်ပါတယ်။ဥပမာ ticker symbol VOO SPY QQQ ဆိုတဲ့ stock များဖြစ်ကြပါတယ်။နံပါတ်7 stock တွေကဝယ်ဖို့လွယ်တယ်လို့
yang bo le lue bi ngwe phit lue de adu ta phin awe yang yi atwe volume mya de stock twi ha ngwe alon phit lue ba de we de yang ne aka minute pai me ja bi ngwe phit lue mu liquidity alon kaung ma de yang cha pi da ne chait set tha de ko ye ban account de ko lue pyang lai yom ma be တချို့ broker platform တွေကငွေလွှဲပြောင်းဖို့ငားရက်တစ်ပတ်ကြာတတ်ပေမဲ့ဒါကအကြလာတယ်လို့မဆိုနိုင်ပါဘူး။မြေတစ်ကပ်ကိုရောင်းချဖို့ဆိုရင်ရောင်းပြီးငွေဖြစ်လာဖို့နှစ်ချီစောင့်ရနိုင်ပါတယ်။နံပါတ်7ပိုင်ဆိုင်မှုအတွက်ဂုဏ်ယူစရာဖြစ်တယ်။အပေါ်မှာပြောခဲ့သလိုပါပဲ stock share ကိုပိုင်ဆိုင်ခြင်းဟာအပြင်မှာတကယ်ရှိနေတဲ့ company ရဲ့အစိတ်အပိုင်းတစ်ခုကိုပိုင်ဆိုင်ခြင်းဖြစ်တာကြောင့်အပေါင်းလက္ခဏာပိုင်ဆိုင်မှု assets တွေဖြစ်ပါတယ်။အခြေခံခိုင်မာပြီးအလားအလာကောင်းတဲ့ကုမ္ပဏီတွေရဲ့ stock တွေကိုပိုင်ဆိုင်ခြင်းကတိုးပွားနေတဲ့ assets တွေကိုပိုင်ဆိုင်ခြင်းဖြစ်တာကြောင့်များများပိုင်ဆိုင်ပြီးပိုဂုဏ်ယူစရာကောင်းလေဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ stock market မှာယင်းနှမြုံနှံတင်တဲ့အကြောင်း12ချက်ဖြစ်ပါတယ်။ stock market မှာယင်းနှမြုံနှံတင်တဲ့အခြားအကြောင်းချက်များစွာလည်းရှိနိုင်ပါသေးတယ်။ stock investing ဟာနေ့ချင်းညချင်းချမ်းသာလာစေတဲ့နေရာတော့မဟုတ်ပါဘူး။လောင်းကစားဆန်တဲ့စိတ်လောဘကြီးတဲ့စိတ်နဲ့ဆိုရင်ဆုံးရှုံးနိုင်တဲ့အဝယ်အယောင်မားတဲ့ဆုံးဖြတ်ချက်တွေလုံးမိတတ်ပါတယ်။အခြေခံသဘောတရားကိုလေ့လာပြီးစည်းကမ်းရှိခြင်းကိုယ်တိုင်နဲ့တင့်တော်တဲ့နည်းလမ်းတွေကိုရွေးချယ်ခြင်းနဲ့ဒီဇိုင်းမမတ်ရင်းနှီးမြှုပ်နှံခြင်းတွေလုပ်ပြီးရေရှည်အကျိုးကိုရယူရခြင်းဖြစ်ပါတယ်။လက်တွေ့ကျစီးပွားရေးလုပ်တယ်လို့စိတ်ရှည်ရှည်နဲ့ရင်းနှီးမြှုပ်နှံရခြင်းဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုတွေမှာ stock ရောင်းဝယ်ဖို့ broker account ဘယ်လိုရွေးချယ်ရမလဲဘယ်လိုဖွင့်ရမလဲဆိုတာနဲ့ stock investing အခြေခံတွေကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ရခင်ကတင်ဆက်ခဲ့တဲ့ investing အကြောင်းဗီဒီယိုတွေကိုစိတ်ဝင်စားရင်ကြည့်နိုင်ဖို့အတွက် description မှာနေမှာ link တွေထည့်ထားပေးပါတယ်။ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးအောင်မြင်ကြပါစေ။နောက်ထပ်ဗီဒီယိုတွေမှာပြန်ဆုံကြပါစို့။